ကျွန်တော်တို့အစဉ်ဖြစ်လာမိတယ်ပါတယ်ချင်းမရေရောစီပွားရေရောပင်ရေရောအဓိကကဒီကျွန်တော်တို့ကလွင်လွင်ဆိုတော့တော့ဖီးတော့မဟုတ်အဲ့ဒါအရေးကြီးပါဟာသာဘီဒီလိုနေရရင်ဆိုရင်ကျဲမာတဲ့ပုံစောလာမှာဒါဆိုရင်တိတ်အိမ်မှာဖျားရင်ဆိုရင်တိတ်အိမ်နဲ့တိတ်ရင်အခက်နဲ့ကက်လို့ဆိုရင်ဒီအိမ်မှာဒီနေ့ဖျားရင်နောက်တော့မှဒီအိမ်မှာဖျားဒီကျွန်တော်တို့နေဒီကိုကျွန်တော်တို့လိုချင်တဲ့ Kalau di Malaysia, lomisi dobu sari tarilah mungkin dokah yang ini.